ဥမေအောင်လိုင်းခင်ဗျအစိုးရမလုပ်တဲ့ရင်ကျမတင်ပေးမယ်သိလားယနေ့ခေတ်အစိုးရတွေကဘလို့လုပ်ကြလဲသိလားပြည်သူလေပြည်သူတက်ပြီးတော့နေရာမယူတော့မယူသိလားဘယ်အစိုးရမှမယူခင်ဗျအုံနောက်ပါရင်ခင်ဗျလေးလာကြည့်ဟုတ်တယ်ကျွန်တော်တို့ကသွားမိလို့အမေရိကန်ကပြည်သူတွေတော့ပါပဲလေအားကြနေပြီဟယ်လိုဟယ်လိုအားလုံးပဲမင်္ဂလာပါဒီနေ့ကတော့ဗီဒီယိုအပိုင်းအစလေးတွေကိုပြန်ကြည့်ရမှာဖြစ်ပါတယ် Let's go ဒီမှာဒီအကိုရဲ့ဗီဒီယိုဖိုင်ကိုကြည့်ကြည့်ရအောင်နော်ဒီမှာကြည့်ကြည့်မင်းတော်ဆိုင်ကိုဖတ်ခြေထောက်နဲ့နင်းတာနော်မင်းအောင်လည်းပြောတာပါလေသူ့ထားမယ်ဆိုလို့ဟုတ်လားတက်ပြည့်စုမထားမယ်ဆိုလို့တရင်နဲ့လာပြီးစင်းလာပြီးတာအဲသူရှိလို့တက်ပုံရိုက်ပြန်လိုက်တယ်နော်ဟုတ်တော့โอเคဒီမှာဟုတ်တယ်နော်တဲ့နော်ဒီအကိုပြောတဲ့ဟာကိုကျွန်တော်တို့နားထောင်ကြည့်ကြည့်ရအောင်သူဘာပြောသွားလဲမသိဘူးဒီပါရင်ကိုကာကိုဘုမပြောနဲ့ပြည်တွင်းနဲ့က PDF တောင်မှာလေဓာတ်ရေဓာတ်6693နဲ့တောင်မှာဆံပြုတ်ပြီးဆုတ်ပြန်ခဲ့ရတာအဲ့ဒါကြားကြတာအဲ့ဒါညမအတမတော်နော်ကြားကြတာသူပြောတာစက်သားထောက်ချရောညမစစ်တာတဲ့အယောဒီမှာโอเคที่อกูပြောတာကိုပဲဆက်နားထောင်ကြည့်အောင်เนาะမင်းတို့အခုဘုံတွေလိုက်ကျဲနေတယ်လေတက်ကောင်နေမင်းတို့ကလာမင်းတို့ဘလို့မင်းတို့လေတက်ဆိုတာဟိအောင်တက်တက်မှာလေတက်ကောင်နေစာတက်ဆုံးမဲ့ဘာလို့လေမြန်မာရေးတက်အင်္ဂလိပ်လိုနေမလို့လေချောင်းပြန်တန်းရအဲလေတက်လို့တောက်တောင်းသားမျိုးအစာတက်ဆုံးတောင်းသားတွေကတော့မှဒုက္ခတဲ့စကားတွေကိုဘုံကျဲလောက်အောင်မင်းတို့တွေမင်းတို့တွေတက်တာဘာတက်တာမင်းတို့ဘာကြီးတက်တာပြောတာမင်းတို့စာတက်တာဆိုဘာတက်တာဒီလေမြန်ကြီးကိုမောင်းတက်တာမောင်းတက်ရုံပဲအမိန်နာခံတက်ရုံပဲနော်သူပြောတာမှန်တယ်သူပြောတာမှန်တယ်ဘုရားတဲ့စကားတွေကိုလိုက်ပြီးတော့ဘုံကျဲရုံပဲအဲ့လိုကတော့မင်းတို့မင်းကြီးကွာမင်းကလည်းမင်းတို့တဘွားလုံးစာရင်တင်ပြလို့လို့လားဟုတ်လားခလေးတွေကိုဘုံကျဲဖို့မင်းတို့စိတ်ယူတောင်းဝင်ကြလို့လို့လားဒုက္ခတွေကိုသက်သက်နဲ့အဲ့လိုလေမြန်ပွားတွေဘုံကျဲဖို့အတွက်ယူနီဖောင်းဝင်ကြလို့လားမင်းဒေါ်စင်အေးကြောင့်3-3သွားတက်ကြလို့လားမင်းရုရှားကြီးသွားပြီးတင်ပြလို့လားကြီးလူတကာလုပ်တယ်ဆောက်ပေါ်လေးတောင်လုပ်တယ်မင်းလည်းမိမတွေအဘွားဝင်ခလေးတွေရှိတဲ့ဒုက္ခတွေစကားတွေကိုခမရမင်းကလည်းလေမြန်ပေးမဘုံသွားကြတာမင်းရလေတော့ရေးပါပါကွာမင်းတို့ကသူပြောတာမှန်တယ်နော်အမှန်နေကြီးပဲသူပြောတာမှန်တယ်လေပညာကြီးဘာရေးသေးလားကဲလုံးစမ်းပါလုံးလုံးကြစမ်းပါမင်းတို့တဘွားလုံးဘာလွတ်နေလားဗာမင်းတို့ကစစ်သားရေးဝန်ဆောင်ဝင်တာဗာအဲ့ကလေးနေနဲ့တကြီးပဲဝင်နေမိမကြီးတက်ရှိတယ်တော့ကလည်းစကားနဲ့ဘုံသွားကြဝင်ဟမ်နေပြီနော်နေပေါ်ပြန်စမ်းသားကြတော့မင်းတို့ brain wave လုခံထားတော့မင်းတို့သိရောမင်းတို့ကတက်တက် brain wave လုလို့လိုက်တာတက်ချောင်းနေချော်ချော်မာတွေကမင်းတို့ brain wave လုလို့လိုက်တာအဲ့တော့အမြင်မှန်ရတော့မင်းတို့ကလေးတွေမင်းတို့မှမိမတွေမရှိပါတာမင်းမရှိပါဘာနဲ့မင်းတို့တာမင်းတွေမင်းတို့မိမတွေတော့ချစ်လိုက်တာတုံနေရပါလားချက်လိုက်တာတုံနေရပါလားမှန်လားမင်းတို့မိမတွေလည်းရက်ွက်တွေကသိချိန်သေးတယ်မင်းတို့မိမတွေလည်းရက်ွက်တွေချိန်သေးတယ်မင်းတို့ကလေးတွေလည်းရက်ွက်တွေကချိန်သေးတယ်ကြားကြတယ်နော်ကြားကြတယ်ဒါအမှန်ပဲဒါအမှန်ပဲအချိန်တွေမပေးသေးလို့အေးချိန်သေးနေတဲ့ဟာတွေကအဲ့နှလုံးသားတွေကလာတဲ့ wave တွေ vibration တွေ frequency မင်းတို့မမြင်ရဘူးမှန်လားမင်းတို့မမြင်ရဘူးအေးမင်းတို့ base လေတဲ့ base ကလည်းမင်းတို့ကိုတန်းပြီးတော့အကြောင်းကြားတာမင်းကြိုးရင်းတဲ့အကြောင်းကြားတာမဟုတ်ဘူးမင်းတို့လင်းမြန်ပုံတွေကိုအတန်းပြီးတော့ဆက်ွယ်တာ wireless ဆက်ွယ်တာမဟုတ်ဘူးလား wire မပါဘဲနဲ့ဆက်ွယ်တာမဟုတ်ဘူးလားအဲ့လိုပဲပြည်သူလူထုရဲ့မင်းတို့မိမတွေပေါ့မင်းတို့အမေတွေပေါ့မင်းတို့ကလေးတွေပေါ့ချိန်သေးမှုဟာအဲ့လိုပဲမင်းတို့မမြင်ရတဲ့မင်းတို့လင်းမြန်ပုံတွေကောင်းပြီပဲခေါ့ဟုတ်တယ်မလားမင်းတို့မမြင်ရတဲ့ wifi နဲ့ထုတ်လို့နေတာမင်းတို့တွေကအဲ့ဒါချိန်သေးနေတာအေးမှန်လားမင်းလင်းမြန်ပြတ်မကြရင်လည်းရတယ်မင်းမိသားစုရဲ့ကလေးတွေတော့ထိမှာအဲဝင်းတည်းအထည်တယ်လို့ပြောပြသွားပြီဝင်းဆိုတာနှောင်ဘဝ fucking မကူဘူးငါလုံးမသားကြီးမင်းတို့ဒီရက်စီမှာမသိဘူးလားငါသိမင်းကြီးဝင်းဆိုတာငါလုံးမသားကြီးနှောင်ဘဝမကူမင်းတို့ဒီရက်စီမှာမသိဘူးတားတုံးသိမင်းလေးမယုံရင်စက်ပါမယုံရင်စက်ပါမယုံရင်စက်ပါ Okay ဒီညီမအလေးရဲ့ video file ကိုဆက်ကြည့်ရအောင်နော်ဦးမေအောင်လိုင်းခင်ဗျအစိုးရမလုပ်တဲ့ရင်လေကျမတင်ပေးမယ်သိလားဒီနေ့ခေတ်အစိုးရတွေကဘလို့လောက်ကြလိုက်သိလားပြည်သူလေပြည်သူကိုတက်ပြီးတော့နေရာမယူတော့မယူသိလားဘယ်အစိုးရမှမယူခင်ဗျအုံနောက်ပါရင်ခင်ဗျလေးလာကြည့်အပအိုးဘာလောက်တယ်လဲသိလား
ပြည်သူလူထုမထောက်ခံရင်အစိုးရမလုပ်ရမှာဆိုလို့ပြည်သူဘယ်လိုပြည်လဲအောင်လုပ်ရမလဲဘယ်လိုစိတ်ချမ်းသာထားမလဲဘယ်လိုဝင်ငွေရအောင်လုပ်ပေးရမလဲဘယ်လိုပညာတတ်အောင်လုပ်ပေးရမလဲအဲ့လိုအစိုးရတွေကြည့်ပဲနိုင်ငံတကာကိုခင်ဗျားပတ်ကြည့်လိုက်ရူချာအစိုးရကိုလည်းကြည့်ကြည့်လိုက်ခင်ဗျားတိတ်အထင်ကြီးတဲ့ရူချာအစိုးရအဲ့တော့ဒီကိစ္စတွေကလေအခုထိတော်လှန်ရေးတွေဘာလို့ပေးသေးတာလဲသိလားအရင်တော့လိုမျိုးနိုင်ငံခြားကနိုင်ငံခြားသားတွေကဂျပန်နဲ့အင်္ဂလိပ်တွေကလေမမာပေကိုအဲ့လိုလက်နက်အကူနဲ့မသိမ်းတော့ဘယ်လိုလုပ်လဲသိလား control နဲ့သိမ်းတာသိလားအလားပါကော်ပစ်စင်းနဲ့သိမ်းတယ် music တွေနဲ့သိမ်းတယ်နော်အမျိုးမျိုးပုံစံမျိုးစုံနဲ့သူတို့ရဲ့ control ဘောင်းစုံနဲ့သူတို့မြန်မာပြည်မှာနေချက်ပြီးတော့ control လုပ်တာခင်ဗျားမသိဘူးအခုဆိုတော့နော်မြန်မာနိုင်ငံကလူငယ်တွေအများကြီးပဲထိုင်းကိုထွက်ပြေးတာနော်အဲ့ဒါငါတို့တိုင်းပြည်အတွက်အရန်နာတယ်နော်အရန်နစ်နာတယ်မြားကြတော့ဗာလဲဆိုတော့ကိုအိတ်ကတဲ့ထဲရပြီးရောမြမပြားဆယ်ချက်တန်ကိုနှစ်ချက်နဲ့ခင်ဗျားရောင်းနေအင်းအဲ့တော့ခင်ဗျားဗာလဲပြည်သူတွေမြမပြည်သူတွေကိုတတ်တတ်မဲ့နှိပ်စက်ဦးတယ်အစိုးရလှုပ်ချင်တယ်ခင်ဗျားတို့တွေကစစ်တက်ဆိုတာကစစ်တက်ဆိုတာစစ်တက်လို့မျိုးပဲနေရတယ်အင်းစစ်တက်လို့မျိုးမနေရနဲ့ပြည်သူကိုတတ်တယ်ဆိုတာအဲ့ဒါရာဇဝတ်မှုမြောက်တယ်ဦးမြင့်လည်းဦးမြောက်လည်းအဲ့ဒါသိလားခင်ဗျားတို့မတီးဦးတို့မတီးဦးပြည်သူကောက်ွယ်မှုတက်ကိုစစ်တက်ထောင်ထားပါတယ်ဆိုခင်ဗျားတို့ကိုယ်တိုင်အဲ့ပြည်သူတွေကိုဘုံနေကြလက်လက်တင်နေလိုက်တတ်နေအဲ့ဒါခင်ဗျားတို့ရာဇဝတ်မှုမြောက်တယ်အဲ့တော့ခင်ဗျားတို့လက်နက်ကင်တွေလောက်တောင်မှအဲ့တော့ခင်ဗျားတို့လက်နက်ကင်တွေလောက်တောင်မှတင့်ညာမရှိဘူးလက်နက်ကင်တွေကိုနှစ်ပေါင်းများသောတပုံတပုံလုံးထိုးချလာတာလေအဲ့တော့ဒီပွဲမှာခင်ဗျားတပုံတာခင်ဗျားဓမြလားခင်ဗျားတခိုးလားလက်နက်ကင်တွေကဘာလဲဆိုမြင်ရတယ်ဘာလဲသိလားလက်နက်ကင်တွေတိုက်သွားတာကြည့်လိုက်ပြည်သူတဦးတယောက်ရဲ့အိမ်ကိုမထီဘူးနော်ဒါပဲပြည်သူတယောက်ကတော့တနက်နဲ့မဖြစ်ဘူးခမားတို့ပိုင်ဆိုင်မှုတွေပဲတိမ့်တိမ့်သွားတာဘလောက်တော်လဲအရေးချင်းအဲ့ဒီမှာကွာတယ်ဒါပဲနော်အေးအဲ့ဒါအစိုးရလက်သိရဲ့အဲ့ဒါစနစ်ပဲအစိုးရလက်သိရဲ့စနစ်ကောင်းပဲဒါပဲစနစ်ကောင်းလို့မြင်ရတယ်အဲ့ဒါသိလားခမားနဲ့အရေးချင်းစိတ်တဲ့တခြားစီပဲခမားကမနိုင်နိုင်ရကြည်မီးရှို့တယ်ပြည်သူကိုတတ်တယ်သူတို့ကမဟုတ်ဘူးခမားတို့ရဲ့ဥတီချက်တေကိုပဲသူတို့တိမ့်ပြီးရင်တော့သူကဆုံးပြီးရင်တော့မြို့တမြို့စကန်တစ်ခုကိုသူဆုံးပြီးရင်တော့အဲ့ဒါဒေးရင်နဲ့တွားပြီးမှမြို့ကိုမပြတ်ပြတ်အောင်မြန်မာနိုင်ငံတနေငံလုံးကိုပြာကြအောင်လုပ်နေတာကတော့ခွေးမာတာမင်းအောင်ဆိုင်တယ်တင်းသွားတယ်သူတို့ကြောင့်ဆိုပြီးတော့သူတို့ပြစ်တက်လို့သူတို့ဘုံကျဲလို့ပြည်သူတို့တယောက်ဒီနေ့မသိဘူးသိဘူးခင်ဗျားတို့မင်းချို့လို့ခင်ဗျားတို့ဘုံကျဲလို့ခင်ဗျားတို့တက်လို့ပဲပြည်သူတွေတည်တာပဲရှိတယ်ဒီမားတွေစနစ်ကွာတယ်နော်ဒါပဲဒါပဲသူတို့တွားနေတဲ့စနစ်နဲ့ခင်ဗျားစနစ်နဲ့မတူဘူးစိတ်တက်ခြင်းနဲ့မတူဘူးသိလားခင်ဗျားတော်တော်မိုက်မဲနေပြီဦးမယောင်ကြီးသိလားခင်ဗျားမှလည်းစနစ်လည်းမရှိဘူးဝါဒလည်းမရှိခင်ဗျားမှလည်းဖြစ်စည်းဝါဒလူတက်ဖို့ဝါဒပဲရှိတယ်ဒါကြောင့်ခင်ဗျားတို့ကြောက်ကပြောတာစိတ်တစားလူတက်သမားတွေလို့ခင်ဗျားတို့ပြောတာNEXT NEXT Okay ဒီမှာနော်စစ်ကောင်စီဖက်ကိုရောက်သွားရင်စိတ်တန်းထွက်ရမှာပဲတဲ့နော် Okay ဗီဒီယိုဖိုင်ကိုပဲကြည့်ကြည့်အောင်နော်ဟုတ်ကျွန်တော်ခဏရက်ထားပါတယ်ဘာလို့ဆိုတော့ဒီမှာလူတစ်တွေရောက်လာတာရမ်းများနေပြီပေါ့နော်ကျွန်တော်ဒီခေါ်ယူစာကိုခဏရက်ထားပါတယ်ကျွန်တော်ပြန်ခေါ်ပြီဆိုရင်တော့ပေးရနေချင်တာပါဗျာထားတယ်နော်လူများတော့လူများကြီးခေါ်တယ်ဗျာအဲ့မှာကျွန်တော်တို့အဲ့မှာပြောစရာတွေအဲ့မှာအကြီးကြီးပြောတော့မယ်နော်စပါဗျာလူများလာတော့စားစေးတွေကိုကုန်လာတယ်ကြီးစားပြောဆိုဥမာကျွန်တော်တကယ်တမ်းဆိုလို့ရှိရင်လည်းတော့ကျွန်တော်တို့ဒါခေါင်းထူတာတော့မဟုတ်ဘူးဗျာဒီကဆိုလို့ရှိရင်ဒီ engineer နဲ့ဆိုလို့ရှိရင်လည်းပေါ့နော်ကျွန်တော်တို့ဒါဒီကျွန်တော်လူငယ်တွေအတွက်ဒါမြို့ထဲမှာရှိတဲ့မြို့ထဲမှာရှိတဲ့လူငယ်တွေအတွက်နေရာတစ်ခုတော့စီစဉ်ပေးသေးတယ်ဗျာ။ကျွန်တော်ဒီမှာဆိုလို့ရှိရင်ရတယ် sim light channel လာခဲ့။နော်ကျွန်တော်တို့ဒီမှာ sim light channel လို့ရှိရင်လည်းလာခဲ့ကျွန်တော်တို့ခဏတွေအများကြီးရှိတယ်။ဒီမှာခဏအများကြီးရှိတယ်။အဲသူတို့လာနေလို့ရတယ်။ဘာလို့တကယ်လို့ကကျွန်တော်တို့ကမကူညီကျွန်တော်ပြည်သူ့ကာကွယ်ရေးနေနေကျွန်တော်တပ်မတော်အနေနဲ့လုံနေပြီးတော့ဒီပြည်သူဒုက္ခရောက်နေတဲ့လူပြာကျွန်တော်တို့ထောက်ခံနေဖြစ်စေမထောက်ခံနေဖြစ်စေသူတို့ဒုက္ခရောက်နေတဲ့လူတယောက်ကိုကျွန်တော်တို့မကူညီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့တာဝန်ကျေမာလည်းမဟုတ်ဘူးပေါ့နော်။ဒါပဲ။ဒါပဲ။စစ်မှုထမ်းပြီဟုတ်ပြီစစ်မှုထမ်းပါဖြစ်လေစစ်တပ်တွေရောက်သွားတာစစ်တပ်ရောက်သွားမှာပေါ့စစ်တပ်ရောက်တော့ရှင်းတဲ့တော့တည်ပါပဲဗျာဒါတော့ဟုတ်တယ်ဟုတ်တယ် TV ထဲမှာတော့မတည်ရဘူးပြောတာပဲတော်တော်လေးတည်ရတာဟောပေါ့နော်ပြီးလို့ရှိရင်အာတို့လူသားတိုင်းဖြစ်လို့မလားဟုတ်တယ်ပြီးတော့အခုဆိုလို့ရှိရင်ကျွန်တော်တတင်းကြတယ်ဟိုတနေ့ကပထမအပတ်စဉ်တက်ပေါ့နော်အပတ်စဉ်တက်အခုစစ်တပ်ကနေစပြီးတော့ TV ထဲမှာတော့မတည်ကြဘူးအဲ့ဒါဆက်တယ်ဖြတ်တခိုင်းထားတယ်ပြီးလို့ရှိရင်နော်ပြီးလို့ရှိရင်ကျွန်တော်တို့အဲဖုန်းနေလဲတင်းထားတယ်ပေါ့နော်စပြီးတော့ဆက်တဲ့ဖြစ်တာတွေရရပြီဆစ်မတိုက်လဲလာလို့ရတာဆစ်မတိုက်လဲလာလို့ရပါပဲကျွန်တော်ကြိုးစားပါတယ်ကျွန်တော်တို့ဒီအဖွဲ့မှာတော့
ကျွန်တော်တို့ရသလောက်ပေါ့နော်ကျွန်တော်တို့အဓိကဒုက္ခရောက်နေတဲ့သူကျွန်တော်တို့ကူပေးရမှာပဲကျွန်တော်တို့ဒုက္ခရောက်နေတဲ့အချိန်မှာဒီပြည်သူတွေကျွန်တော်တို့ကူသလိုပြည်သူတွေဒုက္ခရောက်တဲ့အချိန်မှာလည်းကျွန်တော်တို့အဖွဲ့ကကူပေးနေမှာပါပဲဒါပဲစိတ်မတိုက်ခြင်းနဲ့ရတဲ့ကိစ္စမရှိဘူးကျွန်တော်တို့တခြားတက်နိုင်တဲ့ကဏ္ဍတွေမှာပါဝင်မလားကျွန်တော်ကဏ္ဍအတီးတီးရှိရပါတော့ကျွန်တော်အဖွဲ့စည်းဆိုတာကျွန်တော်ဒီလက်နက်ကင်စစ်တိုက်နေဆိုတာစစ်တိုက်ရုံနဲ့တော့မပြီးဘူးပြတခြားကဏ္ဍအတီးတီးနဲ့ပေါင်းထားတာပါနော်ကိုလိုပေါင်းပြီးတော့မှဒါကျွန်တော်အဖွဲ့တစ်ခုအနေနဲ့ဖြစ်တယ်ဆိုတော့အနေထားမှာတော့အဲ့ဒါအကုန်လုံးနဲ့ဘယ်လိုအကြောင်းရပဲဖြစ်ဖြစ်လာနော်ဟိုဒါမှတစ်ခုတော့ရှိတယ်ပါနော်ကျွန်တော်တို့ချစ်လို့ကြိုက်လို့ဆိုပြီးတော့မလာနဲ့ဗျကျွန်တော်တို့เนี่ยဒုက္ခရောက်ပါဒုက္ခရောက်ပါဒုက္ခရောက်ပါတို့တွေကရှောက်သွားပတ်ပြီးတော့အဲ့လိုစစ်တိုက်စကန်းတွေဘာတွေကကျွန်တော်တိတ်ပြီးတော့ရှိမှာမဟုတ်ဘူးနော်အဲ့ဒီထားမှာတော့မလာပါနဲ့ကျန်တဲ့ဟာဒီဒုက္ခရောက်နေတယ်အမလဲပေါက်တာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်အာကျွန်တော်ဝါနာပါနေကျွန်တော်တဖြည်းဖြည်းနဲ့လက်ပြမလုံတော့ဘူးပဲဖြစ်ဖြစ်ကျွန်တော်လာခဲ့ပေးပါအခုရှင်ဒီနေသားမှာပေါ့နော်အခုကျွန်တော်တို့ဒီစစ်ကောင်စီအနေနဲ့ဆိုလို့ရှိရင်ဒီစစ်မှုမထမ်းရမနေရထုတ်လိုက်ပြီနံပါတ်1ဘာဖြစ်မလဲဆိုလို့ရှိရင်ထောက်ဖို့ဒုက္ခရောက်ဘူးထောက်ဖို့ဒုက္ခဘာလို့များသောအားဖြင့်လူငယ်တွေကများတော့အလုတ်ကန်ခွင်လန်းအဲလူငယ်တွေကကျွန်တော်တို့လှူကြတယ်တို့တွေဒီတက်တဲရောက်သွားပြီဆိုတဲ့အချိန်မှာကျွန်တော်တက်တာရိခာဘယ်လိုကျွန်တော်ထောက်ပံ့ငွေတွေပါတယ်ကကျွန်တော်တို့လဲလာလိမ့်မယ်အဲ့ဒီမှာကျွန်တော်ကြံခဲ့တဲ့မိဘပြည်သူတွေပို့ပြီးကြောင်းရတော့မှာအခုချိန်မှာအကုန်လုံးကအေးဆေးဖြစ်နေလိမ့်မယ်ဒါမကြောက်ဘူးပြကျွန်တော်တို့တွေမိုးဆောင်ဆောင်းရောက်ပြီဆိုတော့ကျွန်တော်တို့နဲ့တိုက်ကြမှာပဲအဲ့လိုချိန်ကအကိုတို့မတို့ရဲ့ဒီကလေးတွေပါသွားဆိုလို့ချင်းတို့ကျွန်တော်တို့နဲ့တိုက်ကြမှာပဲကျွန်တော်တို့ဒါဟိုပါလေစစ်ကောင်စီကျိုးဆဲရကားတဲ့ဟိုဇက်ထဲမှာကျွန်တော်တို့မျောနေရတယ်ကျွန်တော်တို့နေအဲ့ချိန်မှာမတိုက်လို့မရတော့ဘောနော်အဲ့လိုဒါအနေထားလေးတွေရှိတယ်အဲ့ကြောင့်အခုချိန်မှာโอเคပြန်ရပြီဗျအဲ့တော့နည်းနည်းလေးဗျကျွန်တော်အရှိနဲ့ကျွန်တော်အရန်နီးနေဆိုတော့မှလိုင်းရတော့တိတ်မကောင်းဘူးကျွန်တော်ရတဲ့အနေထားနဲ့ပဲလုပ်ရတာပေါ့နော်လိုင်းမကောင်းလို့ပြောပြပြီးတော့ဆိုတော့ comment တစ်ခုဖတ်လိုက်တယ်ဆိုတော့ဟိုပြောနေရင်ပဲရောက်သွားပြီကျွန်တော်ရဲ့ပြီးတော့ထောက်ပံ့ပေးပါကျွန်တော်အခုချိန်မှာပိုစည်းလုံးတိတ်ပြီဗျာတော့ကျွန်တော်အချိန်ကြီးကြာလေအာစက်ကောင်စီကတော့တို့မျိုးပဲတင်းတင်းပြောပြီးတို့ကတော့ကျွန်တော်ထင်တယ်အကုန်လုံးဖြတ်လို့ဖြစည်းတော့လုပ်နေပြီပေါ့နော်ဒါတတိုင်းလေးပြည်လုံးလည်းအကုန်လုံးလုံနေဆွဲချနေပြီအကုန်လုံးကတော့ဒါကိုမကြတော့ပါဘူးကျွန်တော်တနိုင်ငံလုံးလည်းရောက်နေပါပြီအခုလေဒါမျိုးကြီးပြရေးတီကျွန်တော်ရောက်မဲ့အနေထားတွေမှာရှိပါတယ်เนาะမကြတော့ဟုတ်တယ်ကျွန်တော်တို့စပြီပေါ့เนาะကျွန်တော်တို့စလာပြီဘာလို့လဲဆိုတော့ကျွန်တော်ဒီဘုံမရောက်လာပြီပေါ့เนาะဘုံမရောက်လာတဲ့အချိန်မှာကျွန်တော်စပြီတော့ပြောသွားပါတော့မယ်ဟိုဘာလို့လဲဆိုတော့အကိုတို့ကကိုယ့်ကိုယ်နဲ့ကျွန်တော်တို့အတိုင်းမကောင်းဘူးနော်ကျွန်တော်ကြတော့ရတယ်ဘာမှဖြစ်ဘူးလေသူကဒီလိုက်တာလိုက်ပန်းလည်းဘာမှဖြစ်ဘူးအိမ်မှာမရှိတော့သူကချိတ်ပိတ်သွားရင်ဟာအဲ့ကြအတဲအဲ့တော့ကျွန်တော်ပြောရတာလေဒီကောင်လေးပြောရတယ်တော်တော်များနေပြီနော်ကျွန်တော်ပြီးခဲ့တဲ့ live တွေမှာလည်းပြောထားတယ်ဟုတ်ကဲ့တော်သေးတယ်ဗျာနော်ကျွန်တော်လည်းအရင်ကဥစ္စာမဖြစ်သေးဘူးပေါ့နော်အဲအဲကြောင့်ကျွန်တော်ဒီ reloading လေးမှာကျွန်တော်ပါဝင်ပေးဦးနော်ဟုတ်ကဲ့ပါကျွန်တော်ဒီ reloading campaign ကိုပေါ့နော်ပါဝင်နေတယ်ဆိုရင်ဒီ page messenger ကိုမသွားတက်ဘူးဆိုရင်ကျွန်တော်ဒီ comment တွေမှာပဲကိုကြည့်နေရ live ရဲ့ comment မှာပဲတစ်ချက်လောက်ဟိုင်းပေးโอเคโอเคဒီနေ့ကတော့ဒီလောက်ပါပဲ။နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။